ဆိုင်မှာပေါ့เนาะအမျိုးပေါင်းပစ္စည်းအမျိုးပေါင်းအများကြီးကိုအာရွေးချယ်ပြီးတော့ဝယ်ယူလို့ရတဲ့နေရာလေးဖြစ်ပါတယ် Lucky Draw တွေအများကြီးလဲစီစဉ်ထားပါတယ်အဲ့တော့ဒီကိုလာရောက်ဝယ်ယူအပိတ်ဖို့အတွက်လဲကျွန်တော်ဖိတ်ခေါ်ချင်ပါတယ်ခင်ဗျာဘာပေါက်ချင်လားမလားဆိုင်ငယ်ပေါက်ချင်လား3000ဘိုးနဲ့အာဝယ်ယူပြီးတာနဲ့ကျွန်တော်တို့ပထမအဆုံးဝယ်ယူတဲ့အယောက်300ကိုဘယ်လိုမှမပါကက်ဆယ်မယ်နဲ့အဲကျွန်တော်တို့ပေးရသွားမယ်ကျွန်တော်စီမာတော့ပေါ့နော်ဒီ FD ကနေ approve ပဲအပြည့်အဝထောက်ခံချက်ရပြီးသားပစ္စည်းတွေပေါ့နော်အာစီဝါနဲ့အလကုန်ပစ္စည်းတွေအကုန်လုံးကိုကျွန်တော်တို့ရောင်းပါတယ်ဈေးနှုန်းလည်းတက်တာတယ်ပစ္စည်းလည်းမှန်တာတွေ့တဲ့အတွက်ကြောင့်အခု medical ပဲအများအမ်းလိုအပ်တာမှလည်း medical မှာပဲဝယ်လာပါရှင်ဒီမှာ lucky draw တွေအများကြီးလဲစီစဉ်ထားပါတယ်အဲ့တော့ဒီရက်ဘက်မှာလာဝယ်တဲ့သူတွေကိုတံပိုးကြီးပစ္စည်းတွေအများကြီးလဲသူတို့ lucky draw တွေဖွင့်ပေးဖို့စီစဉ်ထားပါတယ်အဲ့တော့ဒီကိုလာရောက်ဝယ်ယူအပိတ်ဖို့အတွက်လဲကျွန်တော်ဖိတ်ခေါ်ချင်ပါတယ်ခင်ဗျာခုနပထမကြည့်တော့ရတယ်ကျွန်တော် skin care တို့တော့ဒီဆေးဝါးတွေပဲရမယ်ထင်တာလေနောက်တခြားကျွန်တော်နဲ့အသုံးတဲ့တွေဥမာ personal care တွေပေါ့ဒီချေစွတ်တွေတခြားစွတ်ကြယ်တွေပါအဲ့လိုဓာရီတော့ကျွန်တော်ဝယ်ထားပြီးအမျိုးအစားလဲတော်တော်စုံနေတယ်ဆေးရဆိုလို့ရှိရင်လည်းတိုင်းရင်းဆေးတွေရောနောက်တိုင်းဆေးတွေရော personal care ဆိုလို့ရှိရင်လည်းကျွန်တော်တို့ skin care သက်မျိုးပဲမဟုတ်ဘဲနဲ့အခြားတကူရီသုံးတဲ့ပစ္စည်းတွေရောနောက်ပြီးတော့ကလေးတွေရဲ့အသုံးဆောင်ပစ္စည်းတွေရောအများကြီးပဲဒီမှာရှိပါတယ်ဟုတ်အမေရိကကကျွန်တော်တို့ဒါမြန်မာနိုင်ငံမှာဆိုရင်တော့ဆိုင်ွယ်ပေါင်းအများကြီးရှိရပါတော့။အဲကျွန်တော်ဆိုရင်တော့ဒီတာမွေမှာနေခဲ့တုန်းကဆိုရင်တော့အမေရိကဆိုင်မှာကျွန်တော်တို့ဒီတကွေသုံးပစ္စည်းတွေ skin care တွေအများကြီးအများတန်းတော့ဖြစ်တယ်ပေါ့နော်။ဟုတ်ဒီကကျွန်တော်medical မှာပဲတင်ပြနေ friendly ပေါ့နော်။သူက review ရပေါ့။သူကတော့ Bulgarian နိုင်ငံထုတ်တာ။ Bulgarian နိုင်ငံထုတ်တာ။သူမှကြတော့ဒီ famous တွေ day train night train serial ပြီးလို့ရှိရင်မျက်နှာသစ်ဆေးတွေပါလေအကုန်လုံးရှိတယ်။ဒီမှာပဲရတာပေါ့။တခြားမှာတော့မရဘူး။တခြားမှာတော့မရနိုင်ဘူး။ Okay okay ။ကျောင်းစီမာတော့ပေါ့နော်ဒီ FD ကနေ approve ပဲအပြည့်အဝထောက်ခံချက်ရပြီးသားပစ္စည်းတွေကိုပေါ့နော်အာစီဝါနဲ့အလကုန်ပစ္စည်းတွေအကုန်လုံးကိုကျွန်တော်တို့ရောင်းပါတယ်အဓိကကျွန်တော်ဒီ medical health and beauty ဆိုင်နေနေဆိုလို့ရှိရင်ကျွန်တော်ဒီစီဝါနဲ့ပတ်သက်တဲ့ပစ္စည်းလေးတွေရောင်းမယ်ဆိုရင်ပေါ့အဓိကကျွန်တော် pharmacy တွေကိုတိုင်းကပဲဝန်ဆောင်မှုပေးတဲ့အတွက်ကြောင့်မလို့စိတ်ချလက်ချလေးဝယ်လို့ရပါတယ်ဒီနေ့ကျွန်တော် online ကနေပြီးတော့ပေါ့နော် medical ကပြည်မြို့မှာဆိုင်လောက်ဖွင့်နေဆိုလို့ကျွန်တော်လာရောက်အားပေးတာဖြစ်ပါတယ်အခုကတော့ကျွန်တော်ဆေးနဲ့အလှကုန်ပစ္စည်းလေးတွေဝယ်လာတယ်ပေါ့နော်ငါဝယ်စရာတွေကများတော့9000ဘူးတောင်ကျော်သွားတယ်ဟုတ်ကဲ့ဆိုင်ဟုတ်ကဲ့ဆိုင်ကယ်ပေါင်းရင်တော့တော်ပါပြီဟုတ်ကိပေါချာ9000နဲ့ငါတို့ချိုး9000ဆိုအားဒီပါအဲ့ဒါကျွန်တော်မပေါက်ချင်လို့အဲ9000ပဲပေါက်သွားmedical ကိုကျွန်တော် 2019 September တရက်နေ့ကနေစပြီးတော့ student number 1ကိုဖွင့်ခဲ့ပါတယ်ရန်ကုန်လမ်းဘော်မှာပါခင်ဗျအခုတော့ကျွန်တော်ဆိုင်ရံအများကြီးဖွင့်ထားတယ်အဲ့ဒီမှာမှဒီရန်ကုန်မြို့မှာလည်းဖွင့်ထားပါတယ်ရန်ကုန်မန္တလေးတောင်ကြီးကျွန်တော်တို့ပဲခူးပေါ့နော်ပြီးတော့လေကူးမော်ဘီအခုဆိုရင်တော့ကျွန်တော်ပြည်မှာကျွန်တော်ဆိုင်စပြီးတော့ဖွင့်လာတာဖွင့်ထားတာဖြစ်ပါတယ်ကျွန်တော်မြန်မာနိုင်ငံအနှံ့အပြားပေါ့နော်ဒီရှိသမျှကျွန်တော်မြို့တော်တော်များများမှာတော့ကျွန်တော်အကုန်လုံးကိုဖွင့်သွားပြီးမှာဖြစ်ပါတယ်ဗျာmedical ကလေစပြီးတော့ပထမဆုံးစဖွင့်တဲ့အချိန်တည်းက medical ကိုဝင်ပြီးတော့ဈေးဝယ်ကြည့်တဲ့အခါဈေးနှုန်းလည်းတက်တာတယ်ပစ္စည်းလည်းမှန်တာတွေ့တဲ့အတွက်ကြောင့်အခု medical ပဲအများအမ်းလိုအပ်တာမှလည်း medical မှာပဲဝယ်တာပါရှင်အဆင်ပြေပါတယ်ဈေးနှုန်းလည်းတက်တာတယ်ပစ္စည်းမှန်တာကိုကိုကြိုက်တာပါ
အပြင်းအားရှိတဲ့သူတွေအားလုံးကလည်းဒီလိုပစ္စည်းမှဈေးနှုန်းမှန်နဲ့ဆိုင်လေးလာဖွင့်တဲ့အတွက်အားလုံးဝမ်းသာကြမှာပါသူတို့ကပစ္စည်းပေါ့နော်အားလုံးဝယ်ဖြစ်ပါတယ်ရေချိုးဆက်ပြားအစဈေးဝါအစအကုန်ဝယ်ပါတယ်ဟိုမက်ဒီကယ်မှာရနိုင်တဲ့ပစ္စည်းကတော့ဟိုအားကျွန်တော်ကလေးလေးရှိရကိုရေမွေးလေးလည်းရှိဩโอเคလက်ပြလေဟုတ်ကဲ့ဟုတ်ဒီကလေးရှိအကိုရရာဒီကွင်လိုက်ဆက်ရှင်လေးဆိုလို့ရှိရင်ဒီမွေးလေးလည်းဆက်လို့ရတယ်မိုက်ဒီဟုတ်ကဲ့ကျွန်တော်သာရတ်စ်နော်သာရတ်စ် guy ဘွိုင်းမိုးတော့ပြောလိုက်နော်ဘွိုင်းမိုးတော့ guy ဖြစ်ပါတယ်ဟိုကျွန်တော်တို့ဒီတောင်ကလာအဲတန်တူမလမ်းပေါ်မှာကျွန်တော်တို့ဂျင်နာလေးမှာမက်ဒီကယ်ရှိတယ်အဲ့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့အဲဘာပဲလို့လို့ပေါ့ဥမာထားပါတော့ဆေးလိုတာပဲဖြစ်ဖြစ်ခုနက personal care လိုတာပဲဖြစ်ဖြစ်တခုခုလိုတိုင်းတော့ဝင်ဝင်လိုက်တာပဲအဲ့ဒီမှာတော့ကျွန်တော်ပို့ပြီးတော့ဝယ်ဖြစ်တယ်အဲအဲ gym နဲ့လည်းနီးတဲ့ခါကျတော့လေတခုခုဆိုအဲ့ဒီမှာဝင်ဝင်ဖြစ်တယ်အဓိကတော့ဆေးတွေဝယ်ဖြစ်တာပေါ့ဆေးဝယ်ဖြစ်တာများပါတယ်အစင်ပြေတာအရန်ပြေတယ်ဘာလို့သူကပစ္စည်းစုံတာမဒီကအွန်လိုင်းလက်ဆန်းပြရပါရှင်ဒီနေ့ကတိုင်းခွင့်ဝဲရှိရပို့ပြီးလာပြီးအားပေးရပါရှင်ဒီက product ကိုခေါင်းချော်ရေဟုတ်တိုင်းဝန်တဲ့နေရာခေါ်ပြပါရှင်တိုင်းဝန်တဲ့နေရာမသိတဲ့ဟာဆိုလို့ရှင်ရှင်းပြပါရစေဒီပါနေဝဲလာတယ်ခေါင်းချော်ရေ mask ခေါင်းချော်ရေ mask ဟုတ်ကဲ့မဒီကကိုလာပြီးအားပေးကြပါရှင်ဒီကတိုင်းဝန်တဲ့နေရာခေါ်ပေါ်ရေးလက်ရှိတယ်ဒီမှာ PC ရလည်းပဲစမုံနေနေရှိတော့ယူလာပြီးအားပေးကြပါရှင်လို့ပြောချင်ပါတယ်ထုတ်တဲ့ product တွေလည်းရှိတယ်ထုတ်တာကကျွန်တော်ဒီ shower gel တွေအဲသွားအနံ့၅မျိုးနဲ့ထုတ်ထားတာရှိတယ်နောက်တစ်ခုကအဲ skin care တွေဆိုလို့ရှိရင်လည်းဒီမှာပဲဝယ်လို့ရတဲ့အဲဒီ brand တွေရှိတယ်၄-၅မျိုးလောက်ရှိပါတယ်အဲဒါအဲ့ဒီ brand တွေဆိုလို့ရှိရင်တခြားမှာဘယ်မှမဝယ်လို့မရအောင်ဒီမှာပဲရှိတဲ့အားတွေလည်းရှိပါတယ်3,000ဘိုးနဲ့အဲဝယ်ယူပြီးတာနဲ့ကျွန်တော်တို့အဲဘလာမပါ cancel မဲပေါ့နော်ပထမအဆုံးဝယ်ယူတဲ့အယောက်300ကိုဘလာမပါ cancel မဲနဲ့အဲကျွန်တော်တို့အဲပေးရသွားမယ်ပြီးလို့ရှိရင်တော့သက်ဆက် cancel မဲအနေနဲ့ကျွန်တော်တို့အာ TV တွေ၊ဆိုင်ငယ်တွေ၊ဖုန်းတွေအာထက်ဆက်ကန်ဆန်ပေးတော့မှာပါကြည့်ပါရစေ။ညာဟုတ်။ဆိုင်ဖုန်းပဲနေရနေစပြီးတော့မေလ31ရက်နေ့အထိဝယ်တဲ့ customer တွေအကုန်လုံးကိုဂျွန်လာမှာကျွန်တော်တို့ဒီဆိုင်ငယ်တွေပြီးတော့ TV တွေဟုတ်ကဲ့ဖုန်းတွေအကုန်လုံးပေါ့နော်။တံပိုးကြီးပစ္စည်းလေးတွေကိုမင်းအာနိုင်ပေးတော့မှာပါခင်ဗျာ။ဟုတ်။ဒီမှာပြီးတော့ဒီမှာကိုရီးယား brand တွေတော်တော်များတယ်။ဟုတ်ဒါလေးကကျွန်တော်ဆိုကိုရီးယားရင်တကယ်သွန်းတာဒီကောင်လေးရဲ့ဆိုဒါလေးဆိုတော့ဒါလေးက own brand လေးဆိုတာ own brand လေးအော်တက်ချာလေးရှိရဆိုဆန်းကြည့်လိုက်တက်ချာလေးရှိပါရဲ့ချက်ဒါကတူနာဟုတ်ဒါက cleanser ဒါတူနာအဲ့နဲ့ဒါလေးကကျွန်တော် wine leaf ကနေဒါကသူကကျွန်တော် cream တိုက်လေးဒီဘက်မှာဝယ်လို့ရှိရင် lucky draw ကြီးလည်းဖွင့်ပေးပါမယ်အဲ့တော့ live ဝယ် where you up ဖို့အတွက်ဖိတ်ခေါ်ပါရခင်ဗျာမပစ္စည်းရဆိုရင်ထောင်ငန်းနဲ့ပဲဒီ app ရဲ့ approve ရရှိတဲ့ဒါပစ္စည်းပစ္စည်းတွေကိုထောင်ငန်းနဲ့ဝယ်ရရှိနိုင်တာဖြစ်တဲ့အတွက်ကြောင့်မလို့အဲ live ဝယ်ဖို့အတွက်ကျွန်တော်ဖိတ်ခေါ်ပါရခင်ဗျာဆိုင်ပါပေါ့နော်အမျိုးပေါင်းပစ္စည်းအမျိုးပေါင်းအများကြီးကိုရွေးချယ်ပြီးတော့ဝယ်ယူလို့ရတဲ့နေရာလေးဖြစ်ပါတယ်ပြီးတော့လစဉ်လည်းကျွန်တော်တို့ promotion ကပစ္စည်းအမျိုး100နဲ့150ဝန်းကျင်လောက်ကိုပြောမလဲ 10% ရနေ 50% လောက်ထိကို short ပြီးရောင်းပေးနေတာဖြစ်တဲ့အတွက်ကြောင့်မလို့ customer အဟောင်းတွေရောအစ်စ်တွေရောကိုလာပြီးတော့အားပေးဖို့အတွက်ဖိတ်ခေါ်ပါတယ်ခင်ဗျာ